လေရှားအစိုးရရဲ့ထောက်ပံ့ကြေးပေးအပ်မှုအစီအစဉ်ကိုပြန်လည်ဆန်းစစ်လျက်ရှိပြီးဝင်ဝင်နေပါသူတွေကိုတိုက်ရိုက်ပေးနိုင်ဖို့ဤမှထားကြောင်းဝင်ကြီးချုပ်အန်ဝါအီဘရာဟင်ကလူမျိုးပါလနဲ့ဆက်ခွန်ရမှာပြောကြားခဲ့ပါတယ်။တိုင်းပြည်စီးပွားရေးတိုးတက်မှုနေကွေးနေချိန်မှာဝင်ကြီးချုပ်ရာဂိုတာဝန်ယူခဲ့တဲ့အန်ဝါအနေနဲ့လူနေမှုစရိတ်မြင့်တက်လာခြင်းကိုကန့်တွယ်ဖို့အဓိကအာရုံ
ိန်နံပါတ်ပေးမယ်လို့လည်း၎င်းကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။မလေးရှားအစိုးရဟာပြည်သူအလုံးကိုထောက်ပံ့ကြေးပေးလျက်ရှိပြီးလောင်စာဆီနဲ့ဟင်းချက်ဆီပေးဝေခြင်းဟောင်းကုန်ကြစိတ်အများဆုံးဖြစ်ပါတယ်။ဒါပြင်ဂျုံနဲ့တကြားတို့ကိုလည်းအစိုးရကထောက်ပံ့ပေးလျက်ရှိပါတယ်။အစိုးရရဲ့ထောက်ပံ့မှုတွေကိုဥတီအုပ်စုတွေသတ်မှတ်ပြီးပေးရမှာဖြစ်ပါတယ်။ဒီလိုမှမဟုတ်ရင်တော့အဲ့ဒီအထောက်ပံ့တွေကိုဝင်ဝင်နေတဲ့အုပ်စုတွေသာမကပဲချမ်းသာတဲ့သူတွေပါအကျိုးခံစားနေရမှာဖြစ်တယ်လို့အန်ဝါကဆိုပါတယ်။၎င်းဟာအကျိန်းနယ်ရှိခဲ့တဲ့နိုဝင်ဘာလ19ရက်ရွေးကောက်ပွဲအပြီးမှာဝင်ကြီးချုပ်ဖြစ်လာခဲ့သူဖြစ်ပါတယ်။ထောက်ပံ့ကြေးခံစားခွင့်မရှိတော့တဲ့စီးပွားရေးလုပ်ငန်းတွေအတွက်လည်းအခြားစီစဉ်တွေကိုစဉ်းစားသွားမှာဖြစ်တယ်လို့၎င်းကဆိုပါတယ်။အထူးသဖြင့်စည်ရဲနွမ်းပါသူတွေနဲ့ချမ်းသာကြွယ်ဝသူတွေညီတို့များတို့နှိပါခံစားခွင့်ရနေတဲ့လျှက်စစ်မီတာကအတွက်ထောက်ပံ့ကြေးကိုအန်ဝါကပြန်လည်သုံးသပ်ဖို့ဆန္ဒရှိနေတာဖြစ်ပါတယ်။ဒါပြင်ဖက်ဒရယ်စိုက်ပျိုးမွေးမြူရေးဈေးကွက်ဆိုင်ရာစီမံထိန်းသိမ်းရေးအဖွဲ့ကတဆင့်စားသောက်ကုန်ထုတ်လုပ်မှုစည်းိတ်ထိန်းချုပ်ရေးစီမံတွေကိုစောင့်ရွက်သွားဖို့လဲစိုက်ပျိုးရေးနဲ့စားသောက်ကုန်လုပ်ငန်းဆိုင်ရာဝန်ကြီးဌာနကို၎င်းကတိုက်တွန်းခဲ့ပါတယ်။အန်ဝါအနေနဲ့ပမာဏလျှော့ချထားတဲ့ဘတ်ဂျက်ကိုအဆိုပြုရထားခဲ့တဲ့ရခိုင်စိုးရရဲ့မူဝါဒအတိုင်းဆက်လက်ကျင့်သုံးသွားမှာဖြစ်ကကုန်ပစ္စည်းဈေးနှုန်းမြင့်တက်ခြင်းနဲ့အစိုးရဗန္နာငွေအပေါ်တည်ရမှုဖြစ်စေခြင်းတို့ကြောင့်အသုံးစရိတ်တွေကိုလျှော့ချဖို့ရည်မှန်းထားပါတယ်။အခုဗန်လာနဲ့အတွင်းမလေးရှားအစိုးရဟာထောက်ပံ့ကြေးတွေအတွက် ringgit 89.8 ဘီလီယံ American dollar 18.4 ဘီလီယံစံချိန်တင်သုံးစွဲရပဲရှိရလို့သိရပါတယ်။အစိုးရအဖွဲ့ခန့်အပ်ရေးအတွက်လာမယ့်ရက်ပိုင်းတွင်၎င်းရဲ့ညွန်ပေါင်းမဟာမိတ်တွေနဲ့ဆွေးနွေးသွားမယ်လို့လည်းအန်ဝါကပြောကြားခဲ့ပါတယ်။အသက်85နှစ်အရွယ်အန်ဝါဟာနိုဝင်ဘာလ24ရက်ကဝန်ကြီးချုပ်အဖြစ်ကျန်းသက်စာကျင်းဆိုခဲ့ပါတယ်။၎င်းဝန်ကြီးချုပ်ဖြစ်လာတာကြောင့်နိုင်ငံရေးအယမရေရာမှုတွေဖြစ်ပေါ်နေမှုကိုတည်ငြိမ်မှုရှိအောင်စောင့်ကြည့်ပေးနိုင်လိမ့်မယ်လို့ရင်းနှီးမြှုပ်နှံသူတွေကမျှော်လင့်နေပါတယ်။